ဒီတစ်ချင်းမှာကိုမမိုးအနေနဲ့ဘယ်လိုများဆုပ်ဖြတ်သွားရလဲမသိဘူးအဲကိုကြီးကဒီတစ်ချင်းအစတော့ကကူညီပြီးဆိုပေးပါဦးနော်အဲ့တော့ကျွန်တော်သိပြီးတော့ပြင်းထန်ခံစားချက်မရှိသေးဘူးအဲတစ်ချင်းဆိုရင်းနဲ့ဟိုစကားနောက်တရားပါဆိုလို့တစ်ချင်းနောက်တရားပါသွားပြီးကျွန်တော်လဲစောင်းကြီးနဲ့ဘဝတူသွားအဲ့ကြဒီတစ်ချင်းကိုတကယ်လေးနဲ့နဲ့ထားပြီးဆိုဖြတ်သွားတာပေါ့ကျွန်တော်တစ်ချင်းအစ်တစ်ပုတ်ဆိုခြင်းပါတစ်ချင်းနာမည်ကစာယိုးနာရလို့ခေါ်ပါတယ်ကျွန်တော်တို့သူဆိုပေးဖို့မိုးမိုးဖိတ်ခေါ်ပါရယ်မိုးမိုးကျွန်တော်ဒီစိုးအလဲချက်ရစောလာချင်းလို့တို့တွေအချင်းအနှွေးတွေရအောင်မှာ